သူကဘယ်ဘက်ညင်သားမှာသူကအကျိတ်ကလေးထွက်လာတော့အဲအကျိတ်ကလေးခွဲထုတ်လိုက်တော့အစီကျိတ်လို့အဖြစ်ထွက်တော့အကျိတ်ကလေးဒီမှာယောက်ျားကြီးတွေထတ်ထွက်လာဆိုတော့ပထမကအစီကျိတ်ဆိုတဲ့ဟာအုံနောက်ထဲဝင်နေတော့အော်ဒါလည်းအစီကျိတ်ပဲနေမှာပါဗောဒါမိန်းကလေးတွေအကုန်လုံးတော့ဥက္ကမသတိပေးကြတယ်လေသတိပေးကြတယ်ဆိုတော့ဂယုစိုက်ဖို့လိုတယ်နော်မိန်းမဟိုဘလို့စိတ်တက်ခွန်အားပေးလဲဆိုညာအိတ်ရတဲ့ဝင်တာနဲ့ဥက္ကဝင်ဟာသူ့ကရုံးလေးကိုပုတ်ပုတ်ပြီးပဲအိတ်တော့တာအချင်းလေးကအခုဘယ်လိုလဲရှိတယ်အဲ့ဒါလေးပြောပြီးတော့ဟုတ်ကဲ့ကသူကအချမ်းမာရေးအချင်းလေးကသူကဟိုပါဖြစ်တာဖြစ်တာတော့ကြာပြီနေမှာပေါ့သူကပထမဥက္ကမွန်တို့ဟာကိုဗစ်တွေမဖြစ်ခင်ကလေအဲ့အဲ့ဒီဘယ်ဘက်ပေါ့သူကဘယ်ဘက်ညင်သားမှာသူကအကျိတ်ကလေးထွက်လာတော့အဲ့တုန်းကတော့ကိုဗစ်တွေမဖြစ်သေးတော့တန်းပြီးတော့ဆရာဝန်နဲ့သွားပြပြီးတော့ဒီခွဲလိုက်တာပေါ့အဲ့အကျိတ်ကလေးခွဲထုတ်လိုက်တော့အဲ့မှာဘိုင်းဥစီစစ်တော့သူကအစီကျိတ်လို့အဖြစ်ထွက်တော့အာဒါအစီကျိတ်ဆိုပြီးသွားပြီပေါ့အဲ့ဒီအားလည်းပြီးရောကိုဗစ်မှာကသူကလည်းသေကောင်းပေါင်းလွှဲခံစားရတာလေဥက္ကမွန်တော့ line မတင်ထားသေးဘူးသူကအောက်ဆီဂျင်ခုနှစ်ဝိုးလောက်သူလည်းဒါအဲ့ကိုဗစ်မှာလည်းမသေးလို့ကြံခဲ့တာပေါ့သူအဲ့လိုကိုဗစ်ကာလမှာဒီဟာပြန်ထွက်လိမ့်မယ်ဒီအကျိတ်ကပြန်ထွက်တော့ဒါကိုသတိမထားမိတော့ဘူးလေဟိုကိုဗစ်ကိုလူနေရတာဆိုတော့သိတယ်မလားအဲ့အချိန်မှာကိုဗစ်ပြီးသွားလို့အဲကောင်းသွားတဲ့အချိန်ကျတော့သူကဒီဟာလေးကသူသတိထားမိသွားတာပေါ့အဲ့ဒီမှာငါအကျိတ်ကလေးဒီမှာယောက်ျားကြီးတွေထတ်ထွက်လာဆိုတော့ပထမကအစီကျိတ်ဆိုတဲ့ဟာအုံနောက်ထဲဝင်နေတော့ဟောဒါလည်းအစီကျိတ်ပဲနေမှာပါဗောဆိုတော့အဲ့အဲ့မှာပေါ့လိုက်တာဗောပေါ့တော့နည်းနည်းလေးကြာလာတော့ဒီအသေးလေးရဲ့အောက်ကနေနည်းနည်းကြီးကြီးလာတာတွေပါအဲ့လိုဖြစ်လာတာဗောဖြစ်လာတာဟာမဟုတ်သေးဘူးဆိုတော့အဲ့ဒါနဲ့ကဲမဖြစ်ဘူးဆိုသွားပြီးတော့ပါရဂူနဲ့သွားပြတာဗောသွားပြတော့ခွဲစိတ်ပါရဂူကသူကြည့်ပြီးသူတိတ်တော့မကြိုက်ဘူးတဲ့ဒါဒါဗောနော်ဒါရင်သားကင်စာပါညာဖြစ်နိုင်တဲ့အခြေရှိတယ်ဗောအဲ့ဒါနဲ့သူကပထမတစ်ချိန်ပေါ့သူကအသားစားကိုထုတ်မယ်တဲ့ထုတ်ပြီးရင်စစ်လိုက်မယ်ပေါ့စစ်လိုက်လို့ထွက်တဲ့အဖြေပေါ်မှာမူတည်မယ်ပေါ့အဲ့ဒါပထမတစ်ချိန်စစ်လိုက်တော့အဲ့မှာသူကဟိုကဖြစ်နေအဲကင်ဆာဟိုကဆဲရှိတယ်တဲ့ဆိုတော့အဲ့ဒါနဲ့တန်းပြီးတော့အဲ့သူဓာတ်မှန်နေရင်သားဓာတ်မှန်နေအကုန်လုံးရိုက်ပြီးတော့ဒုတိယအချိန်ကျတော့ဒါကလုံးဝဖြတ်ပလိုက်ရတော့တဲ့ဒါနဲ့သူကတစ်ခုကံကောင်းတာအဆင့်နှစ်ဆိုတော့လေဖြတ်အတီးရဖြတ်ပြီးတော့မှစစ်လိုက်ပြန်စစ်လိုက်တာပေါ့စစ်လိုက်တော့အဲ့ကြတော့ခွဲစိတ်ဟိုအထူးကူကနေပြီးတော့ကင်ဆာဟိုပါရဂူဘက်ကိုဥက္ကမွန်တော့ပြန်ရွှေ့လိုက်တာပေါ့ရွှေ့လိုက်တဲ့အချိန်မှာအဲ့ကင်ဆာပါရဂူနဲ့ပြန်စစ်လိုက်တော့သူကအဆင့်2တဲ့အဆင့်2ကိုသူက B ဆို B လို့ပြောတယ်အဆင့်2 B ဆိုတော့ဒါပေမဲ့ဟိုကင်ဆာတော့ကင်ဆာလေအဆင့်2ဆိုတော့နည်းနည်းတော်သေးတာပေါ့တော်သေးတော့အဲ့ဥက္ကမွန်တို့ကအဲ့ဟိုဖြတ်တာခွဲစိတ်တာကတော့ဥက္ကမွန်တို့အပြင်ဆေးရုံမှာလောက်လိုက်တယ်အဲ့မှာဥက္ကမွန်တို့လည်းဒါဟိုသူကအသက်တစ်ချောင်းအရေးအရေးကြီးတယ်လေဒီအချိန်မှာငွေကြီးရအဆင်မပြေတာပြေးတာပြောနေလို့မရဘူးအဲ့မှာဥက္ကမွန်တို့၄၅60လောက်ကုန်တယ်အဲ့တော့ကုန်ပြီးတော့သူကဘယ်အဆင့်လဲဆိုတော့ဒီဆေးသွင်းရမယ့်အဆင့်ရောက်ပြီပေါ့ရောက်တဲ့အချိန်ကျတော့ဟိုဟာပြောတယ်အဲ့ပါရဂူတွေကအပြင်ဆေးရုံတွေမှာသွင်းရင်တော့ဆေးက၃ဘတ်ကိုတစ်ချိန်နဲ့၆ချိန်သွင်းရမယ်ပြီးရင်ဓာတ်ကင်ရမယ်အဲ့တော့6ချိန်သွင်းတာတစ်ချိန်ကိုဘယ်လောက်ကုန်နိုင်ဘယ်နှသိန်းလောက်ကုန်နိုင်လဲ6ချိန်ဟာလားနောက်ဓာတ်กินရမယ်အဲ့ဒါတွေကိုသူတို့ကပြောပြတာပေါ့ဒီကုန်ကြမှုရဲ့ဓာန်ကိုခံနိုင်ပါမလားဆရာဝန်တွေကသူတို့ကလည်းသူတို့ဒီအပြင်ဆေးုံပါပဲလုတ်ပါဇွတ်ပြောတာမဟုတ်ဘူးသူတို့ကပြောတယ်လူနာသဘောပေါ့အဲ့တော့ဥက္ကမွန်တို့ကလည်းဒီအမှုပညာသမားလေဟာလားအလုတ်တွေကလည်းနည်းနည်းပါရှားနေတာရဲ့ဒီချိန်မှာအကုန်လုံးကကိုယ်အခက်ခဲလေးတွေကိုရှိတော့အော်ဒီခွဲစိတ်ခံဝင်တာ5960ကုန်ပြီးပြီဆိုတော့ရှေ့ဟိုဟာကုန်ဖို့ဟာဥက္ကမွန်တို့လည်းနည်းနည်းချိန်ရပြီနိချိန်တော့အားရဆိုရင်ကျွန်တော်တို့ဆေးရုံကြီးမှာပဲကျွန်တော်တို့လုံမှာပေါ့အဲဆေးရုံကြီးမှာပဲဆိုတော့အဲအားရဆိုဆေးရုံကြီးပဲလွှဲပေးလိုက်တာပေါ့ဆေးရုံကြီးလွှဲပေးလိုက်တော့ခုဥက္ကမွန်တို့ကဆေးက3ချိန်တွင်းပြီးပြီဆေးရုံကြီးမှာ3ဘက်ကို1ချိန်နဲ့3ချိန်တွင်းပြီးသွားပြီဥက္ကမွန်ကတော့ဒါကကြုံတုံးပြောတာပေါ့ဒါမိန်းကလေးတွေအကုန်လုံးတော့ဥက္ကမွန်သတိပေးကြတယ်လေသတိပေးကြတယ်ဆိုတော့ဂယုစိုက်ဖို့လိုတယ်နော်ဘာလို့ဆိုတော့တကယ်တမ်းကျတော့ဒါသူမိန်းကလေးတော်တော်များများလည်းရှက်ကြတယ်အခုဟာဒီရင်သားကင်စာဥက္ကဝင်ကူဆေးရုံကြီးရောက်มาသိတာနော်အရွယ်မရွေးဘူးနော်အပြူလေးတွေလည်းတွေ့တယ်ဖြစ်ကားစားလေးမှာဟာလားကိုဂယုတဆိုင်နဲ့မရှက်မကြောက်ဒါလေးလှုပ်လိုက်ရင်ဒီကင်စာဆိုတာကြီးရောက်မလာတော့ဘူးဟုတ်လားဒါကင်စာဖြစ်သွားရင်ဆေးရုံမှာလူကင်စာဘောင်းဆုံးပေါ့သမီးဟာဘာပဲပေါ့အဲ့တော့ကိုလည်းအဲ့ဆေးရုံကြီးမှာတွင်းမှာအော်ဘလို့ပဲဖြစ်ဖြစ်ကျေးဇူးတင်တာပေါ့နော်။အော်ဘာပြောဒီလောက်
လူနာအများကြီးဟောလာသူတို့စီးကံအရာတော့သမီးဟာစေယုံကြီးကတော့စီးကံအရာတော့လူအများနဲ့ဆိုတော့ဟဟလာပြောတာဆိုတာစီးကံကြက်မှတ်တာလေးတွေတော့ရှိတာပေါ့ဒါနဲ့ဘာပြောပြောလေဒါဥပ္ပံမလို့အပြင်မှာကင်းစားစေးတစ်ချိန်တွင်းလို့သုံးလေးသိန်းကုန်မဲ့ဟာဒီစေယုံကြီးလို့နေရာမျိုးမှာဟဟလာအခမဲ့နီးနီးတွင်းရတယ်ကုသရတယ်ဆိုတဲ့ဟဟလာဘာပဲပေါ့ဒါတကယ်ကျေးဇူးတင်မှာပေါ့ဒါလူတိုင်းအကုန်လုံးအတွက်ပြ
zaro, gulup siro, wa a di gabo, ale, yorabo, no. Now do a di, tuwe, se lai lu, tuwe bi ujian, se duene yaga, shue dua mian, wa dua tuwe bi ujian, duen lu mia. Ajaro lambong zi taka dua tu. Now a di gala, se dabo, tu lua gua zabene juta asa, yoga jang karong nesura, tu lu se tema ara asa, bido, tenema, toka yoga. แล้วก็นานนี่เมียนั้นอาบิยาเราบ่ยอกาผิดนี่ได้ลูกนี่อกုံลงเนี่ยอตูนี่มีตาสุเยฮล่ะเพิ่มมาหมู่ส่องๆหมู่กยุใส่หมู่นี่อ่ะแหละขันธ์นี่อ่ะได้ลูกด้วยตัวตะแวะอ่อกูปิ๊ดอ่ะตัวดีอาอีขันธ์นี่อ่ะได้จาได้อ่ะอตูนี่มีตาสุอ่ะเจ้ามิ้วๆเนี่ยอุปิกขาปิ๊ดทาได้ปูซูနိုင်เลยเออบลูเว้ဖြစ်ๆตัวน้าว 3 จังซุเลยบาเซลาไปเสร็จตะลาไปจะมาปีมาเลยตัวตัวดีซี้6ลงอ่ะเลยตะเปียงเนี่ยแท้ต้วนลงยาล่ะหมดอ่ะน่ะนอกทักเกมาเนี่ยปาเนี่ยสุดาจิ้งตีบาได้เตยซ้นๆอ่ะတော့ตั้วมาตั้วมาไปสุดีโลเว้โหชื่อตันซาบ่ล่ะไม่ชื่อวินซาน้าดาต้งลงซามัดตัดซาบ่กูอ่ะတော့บลูเว้ဖြစ်ๆอ่ะจังเลยอ๋อหลูบลูนี่กูตะคายจะกูอ่ะกูต้วยมีเลยอ๋อหลูเตยกูนอกปามาหลูมาต้ามากูนอกปามาหลู အဲ့တော့အခုကတော့လင်မြန်းရောက်တိုင်မင်တာပေါ့အခုထူးထူးခြားခြားတော့ဥက္ကမုံတို့ဒီကိုရက်ွက်ဒါဥက္ကမုံတို့နာမှာအောင်သိတိဆရာတော်ကဒီပြေဖုံးတော်တစ်ဖက်ခမ်းမှာသူကဟိုနဂရုံဖရာကြီးတဲမှာပေ60ကိုပြီပေါ့အမြင်ကြီးပဲအဲ့ဒါကြီးကတဲမှာအခုသူတို့မြေတွေအကုန်လုံနေပြီစနေပြီအဲ့တော့ဥက္ကမုံတို့ကအဲ့မှာဟိုဖယံငယ်ခေါ်တာပေါ့ဒီနဂရုံဖရာကြီးရဲ့ပုံစံငယ်ပေါ့အဲ့ဒါဥက္ကမုံတို့က
ီဖျားကြီးတန်နေတော့မှမပြီးမချင်းအဲ့လိုလှူမှာတောင်းသွင်းကြီးမှာတကုံးဟာလဲကိုကံမွင့်လှုပ်လှူကိုကံမွင့်ဒါကကိုကံမွင့်နဲ့ထိုက်တယ်ပေါ့ဘာလို့ဆိုဒါဝိဇ္ဇာစီဒီမို့လို့နောက်ကံမွင့်တော့ကလည်းပုဂ္ဂိုလ်ပိုင်းဆိုင်ရလေအများရန်ဟိုယုံကြည်ပြီးဥထိတ်ထားတဲ့လူမို့လို့ဒါပါဟိုတချင်းအောင်ရှိရလေရှင်ဣဇာကောနာမရဲဂိမ်းဆိုင်ပြီပါနဲ့အဲ့တော့ဒီဥစ္စာလေးဒါကတော့အဓိကဒီနှစ်ခုကတော့ဒါဥက္ကမွန်းတို့ရည်ရွယ်ထားတာလှူမှာဥက္ကမွန်းတို့ဒီအလုပ်လုပ်ငန်းခွင်ရောက်ရင်ရရင်ရတယ်လို့ပေါ့နော်အဓိကတော့သူကျမ်းမာကြီးပေါ့သူကျမ်းမာကြီးလေးကောင်းသွားတယ်အဲ့လူလေးလှူဖို့တန်းဖို့တော့ဒါအကုန်လုံးဒါဥက္ကမွန်းတို့လှူတဲ့ဆိုပေနဲ့တကယ်တမ်းကျတော့ဒီကို့အားပေးတဲ့ပြည်သူတွေခொနရသားသမီးရဲ့အလူပဲဒါဥက္ကမွန်းတို့ကဒါသူတို့ပေးတဲ့ပတ်စံနဲ့ဒါဥက္ကမွန်းတို့ကစားလဲစားတယ်ဟလာလူလဲလူပဲလေတကယ်တမ်းကျတော့ဒါသူတို့အလူပဲဒီကုန်းချုပ်ပြောရရင်တော့မိမဟိုဘလို့စိတ်တက်ခွန်အားပေးလဲဆိုရင်အခုကတော့ညာအိတ်ရတဲ့ဝင်တာနဲ့ဥက္ကမွင်ကသူ့ကရုံးလေးကိုပုတ်ပုတ်ပြီးပဲအိတ်တော်တာစိတ်တက်မကြနဲ့ကရုံးလေးနဲ့လည်းလှတယ်ဘာညာအဓိကတော့စိတ်တက်ခွန်အားဘောဘာစားပလဲစားနေတာလို့အခုကတော့အိမ်မှာဥက္ကမွင်ကိုယ်တိုင်ဈေးသွားတခါကြလဲဥက္ကမွင်ကိုယ်တိုင်ချက်ပေါ့အဲ့အဲ့လူလေးပေါ့ဒါလုတ်ပေးနေရတာပေါ့